Hello မင်္ဂလာပါရှင်ဒီနေ့ဖတ်ပြပေးမယ့်အကြောင်းအရာလေးကတော့မိမိသူတစ်ပါးမထိခိုက်စေသောနေနည်းဆိုတဲ့အကြောင်းအရာလေးဖတ်ပြပေးမှာဖြစ်ပါတယ်ရှင်တက်ရှိတိုင်းနေ့စဉ်ပြုနေတဲ့ကိုယ်အမှုကာယကံနှုတ်အမှုဝစီကံနဲ့စိတ်အမှုမနောကံတို့ဟာမိမိရောသူတစ်ပါးကိုပါတိုက်ရိုက်တော်၎င်းတွေ့ဝ၍တော်၎င်းအကျိုးသက်ရောက်မှုတွေရှိပါတယ်ကောင်းတဲ့ပြုမှုတို့မဟုတ်အပြစ်ကင်းတဲ့အပြုမှုတွေကတော့မိမိရောသူတစ်ပါးကိုပါပျော်ရွှင်စေခြင်းအေးချမ်းစေခြင်းတက်ကြွစေခြင်းစတဲ့ကောင်းကျိုးတွေကိုဖြစ်စေပြီးမကောင်းသောအပြုအမူတို့မဟုတ်အပြစ်မကင်းသောအပြုအမူတွေကတော့မိမိရောသူတစ်ပါးကိုပါပူလောင်စေရတဲ့ဆိုကျိုးတွေကိုဖြစ်စေပါတယ်လူပေါင်းလောကကြီးတာယာဝပြောဖို့အေးချမ်းစီပင်ဖို့စသည်ဖြင့်ပြောကြတဲ့နေရာမှာလူသားအသီးသီးကအပြစ်ကင်း၍ကောင်းကျိုးဖြစ်စေသောအမှုတွေကိုပြုမှသာဖြစ်နိုင်တာပါကိုနေ့စဉ်ပြုနေတဲ့ကာယကံဝစီကံမနောကံအမှုတွေကအပြစ်ကင်းတဲ့အမှုတွေဖြစ်နေမယ်ဆိုရင်ပြုထားတဲ့လူကိုယ်တိုင်ကိလေသာနဲ့မလောင်ကျွမ်းမှုသူတစ်ပါးအတွက်လည်းကိုယ့်ရဲ့အပြုမှုအပြောအဆိုအတွေးတွေကြောင့်ပူလောင်ရတာမဖြစ်စေဘူးဆိုရင်ကိုယ့်ဘဝအန္တရာယ်ကင်းတဲ့ဘဝဖြစ်နေမှာပါကိုယ့်ရဲ့နေနည်းဟာအကျိုးရှိသောနေနည်းလည်းဖြစ်ပါတယ်ကာယကံအားဖြင့်လူသားတို့သည်အလုပ်တွေလုပ်နေကြပါတယ်အဲ့ဒီအလုပ်တွေကိုကိုယ်စိတ်ဆန္ဒအတိုင်းလုပ်နေကြတာဖြစ်ပေမဲ့တခါတရံကြတော့အဲ့ဒီကိုပြုတဲ့ကာယကံအမှုတွေကကိုပြန်ပြီးပူလောင်စေပါတယ်ကိုယ့်ရဲ့ကာယကံအမူအရာတွေဖြစ်တဲ့မျက်နှာမူအရာခြေလက်လှုပ်ရှားပုံအမူအရာခန္ဓာကိုယ်လှုပ်ရှားပုံအမူအရာတွေကစေတနာအမားတွေအကုသိုလ်စေတနာတွေနဲ့ပြုမိတဲ့ကာယကံတွေဖြစ်နေတဲ့အခါကိုမြင်ရတဲ့သူကိုနဲ့အတူနေရတဲ့သူတွေအတွက်ဘူလောင်စရာတွေဖြစ်နေတတ်ပါတယ်စကားပြောဆိုတဲ့နေရာမှာလဲကိုစိတ်ဆန္ဒအတိုင်းပြောတတ်တယ်လို့ပြောချင်တယ်လို့ပြောနေကြတာဖြစ်ပေမဲ့အဲ့ဒီကိုပြောတဲ့စကားကြောင့်ပဲကိုယ်တိုင်ပြန်ပူလောင်ရတာတွေရှိပါတယ်ကိုပြောတဲ့စကားကြောင့်ပဲကိုယ်တိုင်အန္တရာယ်ကြားရောက်ရတာမျိုးတွေလည်းရှိတတ်တယ်လို့ကိုပြောတဲ့စကားကြောင့်ပဲကိုအနောက်ကိုဆိုးချိုးတွေလိုက်လာတတ်တာမျိုးတွေလည်းရှိတတ်ပါတယ်ဒါအပြင်ကိုပြောတဲ့စကားကအပြစ်ကင်းစင်တဲ့စကားမျိုးမဟုတ်တဲ့အခါလောကီကောင်းကျိုးကိုစကားကိုနားထောင်ရတဲ့သူတွေမှာလည်းပဲအကုသိုလ်စိတ်တွေပွားစေပါတယ်ကိုပြောလိုက်တဲ့စကားကြောင့်ကိုလည်းထိခိုက်တယ်လို့သူတစ်ပါးကိုလည်းထိခိုက်သွားစေတော့တာပေါ့ဒီလိုဝစီကံတွေကိုအမြဲတမ်းပြောဆိုနေကြတာဖြစ်တဲ့အတွက်သတိထားရင်အကောင်းဆုံးပါပဲမနောကံအကြောင်းပြောရမယ်ဆိုရင်လူတွေအလုံးလုံးကြတယ်ဆိုတာဒီမနောကံကနေစားရတာပါကိုယ်စိတ်ကဖြူစင်နေရင်ဖြူတဲ့စကားအေးတဲ့စကားတွေပြောဖြစ်ကြပြီးဖြူစင်သောအလုတ်အပြစ်ကင်းသောအလုတ်တွေလောက်ကြတာပါပဲသို့တော့ကိုယ့်ရဲ့အတွင်းစိတ်အတွင်းနှလုံးတွင်အတွင်းစေတနာကမတန့်စင်တဲ့အခါမှာအဲ့ဒီအာဟုတုစေတနာအာဟုတုစိတ်တွေကြောင့်မနောမစင်ကြဲဖြစ်လာကြပါတယ်တဲ့ဒီလိုနဲ့ကိုယ့်ရဲ့အလုပ်တွေလည်းမစင်ကြယ်ဖြစ်လာပြီးပူလောင်စေတဲ့အလုပ်တွေဖြစ်လာပါတော့တယ်တဲ့ဒီစိတ်ထားကြောင့်အမားတွေလုံမိတဲ့အခါကိုယ်အနာကလူတွေကိုနဲ့ပတ်သက်တဲ့သူတစ်ပါးတို့မှာတဲ့ပူလောင်မှုတွေဖြစ်စေရပါတော့တယ်စိတ်ကိုဖြူအောင်ထားပြီးအာဟုတုမဖြစ်ရလေအောင်အမြဲတမ်းထားနေတဲ့သူတော်ကောင်းတွေကတော့ကိုကြောင့်သူတစ်ပါးပူလောင်မသွားပါစေနဲ့ကိုကြောင့်သူတစ်ပါးအေးချမ်းပါစေကိုပြောတဲ့စကားကြောင့်အများအေးပါစေကိုလုပ်တဲ့အလုပ်ကြောင့်လည်းအများအကျိုးရှိပါစေလို့မနောကံအမြဲတမ်းစင်ကြယ်ပြီးကိုတို့မနောကံဖြစ်နေပါလိမ့်မယ်ဒါကြောင့်သူ့နားမှာရှိနေတဲ့သူတွေကအေးချမ်းကြပါတယ်ဒီလိုရလက်အမျိုးမျိုးတို့ကိုဖြစ်စေတာဖြစ်တဲ့အတွက်မိမိနေစဉ်ပြုမှုနေထိုင်ပုံတွေကိုသတိထားသင့်ပါတယ်
သူတစ်ပါးကိုလည်းမလောင်ကျွမ်းစေတဲ့ကာယကံဝစီကံမနောကံတွေဖြစ်ခဲ့မယ်ဆိုလို့ရှိရင်မင်္ဂလာရှိသောလူသားတွေဖြစ်လာပြီးမင်္ဂလာရှိသောပတ်ဝန်းကျင်ကိုလည်းဖန်တီးနိုင်ကြပါလိမ့်မယ်ဒါကြောင့်မို့လို့မိမိကိုလည်းမထိခိုက်သူတစ်ပါးကိုလည်းမထိခိုက်စေတဲ့လူသားတစ်ယောက်ရဲ့နေနည်းထိုင်နည်းတွေဟာမင်္ဂလာတရားတွေကိုသာဖြစ်စေပြီးပတ်ဝန်းကျင်ကိုလည်းအေးချမ်းပျော်ရွှင်စေရဖြစ်တဲ့အတွက်ကြောင့်မို့လို့စ조사ပြီးကျင့်ကြံနေထိုင်တဲ့ပါတယ်ကိုကြောင့်အများအေးချမ်းပါစေကိုကြောင့်အများပျော်ရွှင်ရပါစေအားလုံးသောလူသားတို့အေးချမ်းပျော်ရွှင်ကြပါစေ